တွန်းဆရာလေးဦးကိုမြောက်ရီမျိုးကဟီဒီဘာပီယာဆိုင်မှာဖမ်းဆီးရမိတယ်ဆိုတဲ့သတင်းတစ်ခုဟာဇူလိုင်လ10ရက်နေ့ညပိုင်းက Facebook ပေါ်မှာပြန့်နှံ့ခဲ့ပါတယ်။ဒီသတင်းကိုစစ်တပ်ထောက်ခံသူတွေလို့ယူဆရတဲ့အကောင့်ပိုင်ရှင်တွေနဲ့ page တွေကစတင်ဖြန့်ဝေခဲ့တာဖြစ်ပါတယ်။အဲ့ဒီသတင်းထဲမှာတော့မြဝတီကန်ကြီးတော်လမ်းမပေါ်ရှိဟီဒီဘာပီယာဆိုင်မှာကာတွန်းဆရာလေးဦးဖမ်းမိပါပြီ။ကာတွန်းအတင်ဥက္ကဋ္ဌကာတွန်းဝင်းနိုင်ခေါ်ကာတွန်းတာတို့ကာတွန်းလကုံးအင်ခေါ်နနက်သီးကာတွန်းဝင်းရံတောင်ကြီးခေါ်ဟဲမာကာတွန်းအေယာဝတီဒီမိုခေါ်မမောင်ဖောင်ဒိန်တို့ဖြစ်တယ်လို့យေတာထားပါတယ်။ဒါပေမဲ့ဒီသတင်းဟာသတင်းမှဖြစ်တဲ့အကြောင်းကာတွန်းဆရာမမောင်ဖောင်ဒိန်နဲ့ကာတွန်းအတင်ဥက္ကဋ္ဌကာတွန်းဝင်းရံတို့ရဲ့အကောင့်တွေကပြန်လည်ရှင်းပြထားပါတယ်။ကာတွန်းဝင်းရံရဲ့အကောင့်မှာတော့ကျွန်တော်ဘယ်ကုန်းမှသွားဖို့သဘောထားမရှိကြောင်းမနေ့ကအတိအလင်းយေထားပြီးဖြစ်ပါတယ်။ဒီနေ့သတင်းမှားတစ်ခုတက်လာပါတယ်လုံးဝမမှန်ပါဘလို့ရည်ရွယ်ချက်နဲ့လှုပ်ကြံဖန်တီးပြီးခုလိုသတင်းမှားတွေဖျက်ရတယ်လဲဆိုတာလှုပ်ကြံသတင်းဖျက်တဲ့သူတွေပဲသိပါလိမ့်မယ်ပြည်သူတွေအားကိုးယုံကြည်တဲ့သတင်းမီဒီယာတွေကတင်တာမဟုတ်ရင်မယုံကြည်ကြပါနဲ့လို့ပဲပြောချင်ပါတယ်လို့យေတာထားပါတယ်ကတ်တွန်းမောင်ဖောင်တင်ရဲ့အကောင့်ကတော့သတင်းမှားပါခင်ဗျာလို့យေတာထားပါတယ်ဒါကြောင့်ကတ်တွန်းဆရာလေးဦးမြောက်ရီမြို့မှာဖမ်းခံရတယ်ဆိုတဲ့သတင်းဟာသတင်းမှားပဲဖြစ်ပါတယ်